တနင်္ဂနွေနေ့ကရှင်ပြိုင်ကစားတဲ့အိန္ဒိယအမျိုးသမီးလိပွဲစဉ်17ရက်ပွဲစဉ်အဖြစ်ဝင်းတန်ကီထွန်းရဲ့အိုဒီရှာ SC အသင်းဟာအရှိဘန်ကောက် SC အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါသည်နှစ်သင်းစလုံးအရှိဆွမ်းကွာဟတဲ့မရှိရတော့ဂိုးရရှိရန်အကျိတ်အနဲ့ရှင်ပြိုင်ကစားခဲ့ကြပါသည်ဝင်းတန်ကီထွန်းရဲ့ကံချက်တွေကိုလည်းပြိုင်ဘက်ကိုသမားကာကွယ်နိုင်ခဲ့ပါသည်ပွဲကစားချိန်55မိနစ်မှာဝင်းတန်ကီထွန်းရဲ့ဘေးပေါ်မှုကနေအသင်းဖော်ရဲ့အပိုင်ကံချက်ဂိုးပေါ်ထောင်ပတ်သွားခဲ့ပါသည်ပွဲကစားချိန်58မိနစ်မှာတော့အသင်းဖော်ရဲ့ဘေးပေါ်မှုကနေဝင်းတန်ကီထွန်းကအကောင်းဆုံးကောင်းတိုက်အဆုံးသတ်ကဦးဆောင်ကိုစတင်သွင်းယူလိုက်ပါသည်ဒီကြတန်ကအဆိုပါတင်ကုတ်ကိုလူကျွန်ခဲ့ရေဆိုပြီးအာအသစ်ပဲပြသခဲ့ရကြောင်းရင်းတန်ကီထွန်းရဲ့တင်ကုတ်တကုတ်ညှိပယ်ခံလိုက်ရပါသည်ဝဲကစားချိန်69မိနစ်မှာတော့ရင်းတန်ကီထွန်းတို့အသင်းဦးစာကိုစတင်ရရှိခဲ့ပါသည်ဝင်းတန်ကီထွန်းရဲ့အဝေးကံချက်ဟာလေဂိုးပေါင်းနဲ့အနှဲငယ်လေးရွေးချော်နေခဲ့ပါ යි ။နာကျင်အချိန်ပေါ်မှာဂိုင်40နီးပါးအကွာအဝေးရှိတဲ့ free kick ကိုဝင်းတန်ကီထွန်းကဂိုးအဖြစ်ပြောင်းလဲပြလိုက်ပါ යි ။ပွဲအပြီးမှာတော့ဝင်းတန်ကီထွန်းရဲ့အိုဒီရှာ SC အသင်းဟာပြိုင်ဘက်အသင်းကိုနှစ်ဂိုးကိုမရှိဖြစ်အနိုင်ရရှိသွားခဲ့ပြီးအမှတ်ပေးစရာကိုလည်းဆက်လက်ဦးဆောင်ရရှိပါသည်။ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။